ကဲဒီနေ့မှာတော့ Rai က Telegram နေသချင်းဘီကိုနားထောင်အောင်လဲဆိုရင်လမ်းလေးကိုဖျက်ဖျက်ပေးသွားမှာဖြစ်ပါတယ်။ဒီပေါ့ဒီပေါ့ Telegram ကဘယ်တော့သချင်းနားထောင်လို့ရတော့ကုမတီသေးဦးမလား။အေးဒီမှာကြည့်အေးဆုံးနေ Rairo က Telegram နဲ့ဝင်လိုက်မယ်။ပြီးပြီဆိုတာနဲ့ Rairo ဒီ search bar မှာပေါ့နော်။ LYD N ကတော့အကြီးနဲ့ Y ကတော့အသေးနဲ့အဲ့ဒါအောင်မှာဒီဟာအကြီးနဲ့ဟိုမှာ Bob ဆိုပြီးတော့မှာရိုက်လိုက်မယ်။အော်ဒီမှာပုံနေရလို့တစ်ချက်နဲ့နှိပ်ပြီးသွားပြီဆိုတာနဲ့ဒီမှာ start ဆိုပြီးပေါ်လိုက်မယ်ပေါ့နော်။အဲ့ဒါလေးကို Rairo က start ဆိုပြီးတစ်ချက်နှိပ်လိုက်ပါမယ်။ပြပြဆိုတာနဲ့ Rairo ကကိုနားထောင်ခြင်းနဲ့ပေါ့နော်အစိုးရနမီပဲဖြစ်ဖြစ်တချင်းနမီပဲဖြစ်ရိုက်ထည့်လိုက်ရင်ရပါတယ်အဲ့တော့ Rairo ကနားထောင်ခြင်းတာကသူ့အိမ်တင်တချင်းလေးနားထောင်ခြင်းတာဖြစ်လို့ဒီမှာ Rairo ဒီမှာသူ့အိမ်တင်ဆိုရလိုက်မယ်ဒီမှာဆိုရင်တော့တချင်းလေးတွေအများကြီးကြလာပါပြီဟမ်ချင်းဒီလောက်ပဲလားမလုံးနဲ့လေမပြီးသေးဘူးလာဒီမှာဆက်ပြောပြမယ်ထပ်ပြီးတော့မှနောက်ထပ်သချင်းလေးတွေကိုကလိုချင်နေသလိုရှင်လေဒီမှာရှိရပေါ့နော် next ready မြားလေးကို viral ကတစ်ချက်ထောက်လိုက်မယ်ထပ်ပြီးသွားရေးဆိုရနေသွားပေါ့နော်ဒီအပြင်နောက်ထပ်တခြားသချင်းတွေကိုပါထပ်ပြီးကြလာမှာအဲ့တော့ Ryan ကဒီတရားနေပြီးတော့မှကိုသဘောကျတဲ့သချင်းလောက်ကိုပဲယူလိုက်မယ်အဲ့တော့ဒီသချင်းလေးကို Ryan ကယူလိုက်မယ်ယူပြီးတော့တောင်းလိုက်မယ်တောင်းပြီးသွားရေးဆိုရနေနားထောင်မယ်ဆိုရင်ဒီမှာနားထောင်လို့ရပါตัวเลยดิโลမျိုးตะชิ้นพ่นน่ะพี่ย่อมาสกรีนเปิดตาลงชินเลยตะชิ้นนี่เนี่ยน่าทําเลยยาดีบลูเลยไม่ได้มะล่ะย่อตะโบจ่าเลยสิโกไรต้องจี้จิอ๋อไม่ย่อมะลูไรรูเนี่ยดิสนีวิดีโอเลียวจุมาจี้ๆเลยส่วนเลยไรรูเนี่ย1 minute ดิสนีชาแนลเลียว subscribe ลงท่าอเมเน่อูเนาะแล้วล่ะแม้ iOS ที่รีวิวริมมาเลย iPhone user ริด้วยตะแกอต้องเหมือนฟีเจอร์ให้นะดูเปลี่ยนละแกบามั้ย